စကိုင်းတိုင်းခန်းနီမြို့ကိုဧပြီလ20ရက်နေ့ကအဲကေဗီဇက်၄ချောင်းလိုင်းနဲ့မန္တလေးမြို့ကနေလိုက်ပါလာတဲ့ခရီးသည်27ဦးကိုခန်းနီမြို့ကိုဗစ်-19ထိန်းချုပ်ရေးဖွဲ့ကကွာရန်တင်းထားရှိခဲ့ပါတယ်။စကိုင်းတိုင်းဆိုရအဖွဲ့အနေနဲ့အခြားတိုင်းပြည်တွေကလာတဲ့သူတွေကိုကွာရန်တင်းဆက်တည်းရထားရမယ်လို့ညွှန်ကြားထားတဲ့အတွက်အခုလိုဆောင်ရွက်ရတာလို့ခန်းနီမြို့ထွေထွေအုပ်ချုပ်ရေးတာဝန်ရှ
နေ့မှာပြန်လည်စတင်ပြည့်စွဲခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီကွာရန်တီး22ရက်ထားရှိရမယ့်ခရီးသည်26ဦးထဲမှာ6ဦးကလဟေမြို့မှာတာဝန်ထမ်းဆောင်မဲ့ကျန်းမာရေးဝန်ထမ်းတွေဖြစ်တာကြောင့်လဟေမြို့မှာကွာရန်တီးဝင်ရမှာဖြစ်ပြီးတက်မတော်အရာရှိတဦးကတော့စစ်တပ်ထဲမှာကွာရန်တီးဝင်ရမှာဖြစ်ခါကျန်တဲ့သူတွေအကုန်လုံးကတော့ခန်းဒီမြို့မှာရှိတဲ့နာတလာတင်တဲ့အကြောင်းမှာကွာရန်တီး22ရက်ဝင်ရမှာဖြစ်ပါတယ်။အဲ့ဒီကွာရန်တီးဝင်နေသူတွေအတွက်စားသောက်ရေးကိစ္စရပ်တွေကိုခန်းဒီဒေသခံဖြစ်ရင်ကိုယ့်အစီအစဉ်နဲ့ကိုစားသောက်ရမှာဖြစ်ပြီးအခြားဒေသကလူတွေဆိုရင်အုပ်ချုပ်ရေးပိုင်းကတာဝန်ယူသွားမယ်လို့လည်းဆိုပါတယ်။အခုလိုလှုပ်ဆောင်တဲ့အပေါ်ခရီးသည်တွေကတော့ဝေဖန်မှုတွေရှိနေပြီးကျန်းမာရေးထောက်ခံချက်ပါရှိတဲ့သူတွေကိုတော့ပေးသွားသင့်တယ်လို့ပြောဆိုမှုတွေလည်းရှိနေပါတယ်ခင်ဗျာ။ညွန်ကြက်မလိုက်နာတဲ့ဈေးဆိုင်တွေကိုအပြီးပိတ်သိမ်းတဲ့အထိရေးယူတော့မယ်လို့မွန်ပြည်နယ်စီမံသားရေးအဖွဲ့တာဝန်ရှိသူကပြောပါရယ်။ကိုရိုနာဗိုင်းရပ်ကိုဗစ် -19 ရောဂါကြောင့်မွန်ပြည်နယ်တဝန်းကစီမံသားရေးအဖွဲ့လက်အောက်မှာရှိတဲ့ဈေးတွေမှာအခြေခံစားသောက်ကုန်ရောင်းဆိုင်တွေကိုသာဖွင့်လှစ်ရောင်းချဖို့နဲ့တခြားကုန်ပစ္စည်းရောင်းဆိုင်တွေကိုဧပြီလ30ရက်နေ့အထိပိတ်သိမ်းထားပေးဖို့မွန်ပြည်နယ်အစိုးရအဖွဲ့ကဧပြီလ19ရက်နေ့မှာညွှန်ကြားခဲ့ပါတယ်။ဒါကြောင့်ပိတ်သိမ်းဖို့ညွှန်ကြားထားတဲ့အရောင်းဆိုင်တွေအနေနဲ့ဖွင့်လှစ်ရောင်းချတာတွေလှုပ်ဆောင်ရင်အပြီးပိတ်သိမ်းတဲ့အထိရေးယူတော့မယ်လို့ဆိုပါတယ်။အဲကျွန်တော်တို့ကတော့ဒီဟိုဟာကိုသူ့ဈေးရစီကဲရကျွန်တော်တို့ဒီပိတ်သိမ်းထားတဲ့ဆိုင်တွေဥပမာဒီအထည်တို့ဘာတို့အရေးမကြီးတဲ့ဟာပါရွှေဆိုင်တို့ဘာတို့ဖွင့်လှစ်မှန်ဆိုလို့ရှိရင်ကျွန်တော်တို့ကတော့သူတို့ဒီဆိုင်ကိုဒီပိတ်သိမ်းတဲ့အထိသူတို့ဟိုကျွန်တော်တို့အရေးယူဖို့အတွက်တော့ကျွန်တော်တို့ပြောတာတယ်ဒီနေ့ဒီကနေ့ဆိုမလိုက်နာတဲ့အတွက်ကြောင့်မလို့ဒီဆိုင်ကိုပြန်ဟိုတိန်းတဲ့အထိကိုကျွန်တော်တို့အရေးယူသွားဖို့အလိုတော့ပြောတာတယ်ဧပြီလ30ရက်နေ့ပိတ်သိမ်းထားဖို့ညွှန်ကြားထားတဲ့အခြားကုန်ပစ္စည်းရောင်းဆိုင်တွေကိုလိုအပ်ရင်ပိတ်သိမ်းကာလထပ်တိုးသွားမယ်လို့မွန်ပြည်နယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်ဒါအပြင်စီမံသားရေးအဖွဲ့လက်အောက်မှာရှိတဲ့ဈေးတွေနဲ့အခြားပြန်ကြားဈေးတွေမှာဈေးလာဝယ်သူနဲ့ဈေးရောင်းချသူတွေကိုမက်စ်တွေဖြန့်ဝေပေးသွားဖို့စီစဉ်နေပါတယ်ခင်ဗျာARV တိုင်းတွင်းကစီမံသားရဈေးတွေမှာအခြေခံစားသောက်ကုန်နဲ့ဈေးဝဆိုင်တွေကလွှဲရင်အခြားဆိုင်တွေမဖွင့်မှုပိတ်သိမ်းထားဖို့ကိုတက်ဆိုင်ရာမြို့နယ်တွေကိုဧပြီလ19ရက်နေ့ကညွှန်ကြားလိုက်ကြောင်း ARV တိုင်းဒေသကြီးစီမံသားရေးဝန်ကြီးဦးကျော်မြင့်က DBP ကိုပြောပါရယ်လက်တတော်မှာအတန်ချက်ဆက်တွေနဲ့လိုက်ကြည့်ကြပြီးဆိုင်တွေကိုအသိပေးနေပြီးဧပြီလ22ရက်နေ့ကစတင်ပြီးဆိုင်တွေကိုပိတ်သိမ်းထားဖို့တက်ဆိုင်ရာစီမံသားရေးကော်မတီအဖွဲ့တွေကလိုက်ပြီးကြီးကြပ်မှာဖြစ်ကြောင်းသူကပြောပါရယ်တကယ်လို့စီကံမလိုက်နိုင်ရင်ပထမအကြိမ်ဒဏ်ငွေရိုက်မှာဖြစ်ပြီးဒုတိယအကြိမ်ပုံမြင့်တဲ့ဒဏ်ငွေရိုက်မှာဖြစ်ကြောင်းတတိယအကြိမ်မှာမလိုက်နိုင်ရင်တော့စိုင်ကိုပိတ်သိမ်းဖို့လုံနိုင်ကြောင်းကို ARD စီမံသားရာကဆိုထားပါဗျ။ ARD တိုင်းဒေသကြီးမှာရှိတဲ့ဗျံကျဈေးတွေနဲ့ပတ်သက်ပြီးမြို့နယ်ကော်မတီညွှန်ကြားချက်တွေလိုက်နာဆောင်ရွက်ဖို့ညွှန်ကြားထားကြောင်းနဲ့ညွှန်ကြားချက်မလိုက်နိုင်တဲ့ဗျံကျဈေးတွေကိုပိတ်သိမ်းဖို့ညွှန်ကြားထားပါဗျခင်ဗျာ။တချမ်းပိတ်ရက်တွေအတွင်းတခြားမြို့နယ်တွေကိုခွင့်ပြုချက်မရဘဲခရီးသွားလာတဲ့ဝန်ထမ်း950ကျော်ကိုတက်ဆိုင်ရာမြို့နယ်တွေမှာfacility quality 22ရက်ထားမယ်လို့ ARD တိုင်းဒေသကြီးလူမှုရေးဝန်ကြီးဒေါက်တာလှမြတ်သွေးက DPP ကိုပြောပါရယ်ပြန်လာတဲ့ဌာနဆိုင်ရာဝန်ထမ်းတွေအတွက်ပသိမ်ပညာရေးကောလိပ်နဲ့ခရိုင်မြို့တွေကတက္ကသိုလ်အဆောင်တွေမှာ facility quality 22ရက်ထားဖို့စီစဉ်ထားပြီးဖြစ်ကြောင်းကိုလူမှုရေးဝန်ကြီးကပြောပါရယ်မဟာတကြံကာလရုံးပေးရက်တွေအတွင်းခွင့်ပြုချက်ရယူခြင်းမရှိဘဲတွားရောက်ခဲ့တဲ့ဝန်ထမ်းတွေကိုနိုင်ငံဝန်ထမ်းနေဥပဒေအရရေးယူဆောင်ရွက်သွားဖို့ကာဝယ်ထိန်းချုပ်ကုသရေးမြို့သားအဆင့်ဗဟုကော်မတီကဧပြီလ16ရက်နေ့မှာညွှန်ကြားထားပါရယ်ခင်ဗျာARV တိုင်းတွင်းကအခြားတိုင်းနယ်ပြည်နယ်တွေကိုခရီးသွားလာတဲ့ရင်လိုက်အားလုံးကိုဧပြီလကုန်အထိပိတ်ထားမယ်လို့တိုင်းအစိုးရအဖွဲ့ရုံးကတာဝန်ရှိသူကပြောပါရယ်ခရီးသွားရင်လိုက်တွေကိုဧပြီလ20ရက်နေ့အထိပိတ်ထားရကနေဧပြီလ18ရက်နေ့ကပြုတ်လုတဲ့အစည်းအဝေးမှာ30ရက်နေ့အထိပိတ်ဖို့အတွက်ကိုဆုံးဖြတ်ခဲ့တာလို့တိုင်းဒေသကြီးအစိုးရအဖွဲ့ကပြောရေးဆိုခွင့်ရှိသူဝင်းကြီးဦးဝင်းထေကပြောပါရယ်အစည်းအဝေးဆုံးဖြတ်ချက်အရကားလိုင်းတွေပဲပိတ်မှာဖြစ်ပြီးတင်မောလိုင်းတွေကိုတော့မပိတ်ဘူးလို့ဆိုပါရယ်ကုန်တင်ရင်တွေနဲ့အိမ်စီးကားတွေကိုတော့သွားလာခွင့်ပြုမှာဖြစ်ပြီးအိမ်စီးရင်တွေကိုရင်မောင်းဖြစ်သူအပါအဝင်ခုနှစ်ဦးတဲ့ကြော်လွန်ရင်သွားလာခွင့်ပြုမှာမဟုတ်ဘူးလို့ပြောပါရယ်အဲ့ဒီလိုသွားလာခွင့်ပြုထားတဲ့ကားတွေအနေနဲ့လည်းသက်ဆိုင်ရာတာဝန်ရှိသူတွေရဲ့ထောက်ခံချက်လိုအပ်မှာဖြစ်ပါရယ်ခင်ဗျာ ARV တိုင်းထဲမှာ COVID-19 နဲ့ဆက်ဆက်ပြီးဖြစ်ပေါ်ခဲ့တဲ့အမှုဧပြီလ18ရက်နေ့အထိအမှုပေါင်း14မှုရှိခဲ့တယ်လို့ ARV တိုင်းဒေသကြီးရဲတပ်ဖွဲ့မှူးရုံးကပြောပါရယ်အဲ့ဒီအမှုတွေကငိမ့်စုစီတမှုရာဇသက်ကြီးဥပဒေနဲ့နှစ်မှုတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဥပဒေနဲ့6မှုကူးစက်ရောဂါတားဆီးနေနေရေးဥပဒေနဲ့တရားရုံးဥတိုက်လျှောက်ထားမှု2မှုနဲ့ဆက်သွယ်ရေးဥပဒေ
68ကကြီးနဲ့တုံးမှုဖြစ်တယ်လို့ဆိုပါတယ်အဲ့လိုတရားဆွဲဆိုခဲ့တဲ့အမှုတွေကရှင်းမှုကတော့တရားရုံးကနေအမိန့်ချမှတ်ပြီးပြီဖြစ်ခါအဲ့ဒီအမှုတွေကိုအများဆုံးကျူးလွန်ခဲ့တဲ့နေရာကဟင်္ဒရာခရိုင်အတွင်းမှာအများဆုံးဖြစ်ပွားခဲ့တာလို့ဆိုပါတယ်ရတဖွဲ့အနေနဲ့ပသိမ်မျိုးပေါ်ရက်ွက်တွေမှာညဘက်အရင်ကားတဲ့ပို့ပြီးလုံခြုံရေးဆောင်ရွက်ထားတယ်လို့လည်းတာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ ARV တိုင်းအတွင်းကမြို့နယ်26မြို့နယ်မှာညမထွက်ရမိတ်ထုတ်ပြန်ခဲ့ပြီးတဲ့နောက်တိုင်းအတွင်းမှာပြေးဆွဲနေတဲ့ရေရည်လိုင်းတွေကိုအချိန်ပြောင်းလဲပြေးဆွဲဖို့တိုင်းစိုးရဖွဲ့ကညွှန်ကြားခဲ့ပါတယ်ဒါကြောင့် ARV တိုင်းအတွင်းပြေးဆွဲနေတဲ့ရေရည်တွေနဲ့ပုဂ္ဂလိကသင်္ဘောလိုင်းတွေအားလုံးကိုလည်းညပိုင်းပြေးဆွဲခွင့်မပြုတော့ဘဲမနေ့9နာရီကနေ9နာရီတွင်အချိန်ပြောင်းလဲပြေးဆွဲဖို့ညွှန်ကြားခဲ့တာလို့တိုင်းဒေသကြီးပုတ်ကလစ်ကရင်းရင်းများစနစ်တကျပြေးဆွဲရေးကြီးကြပ်မှုကော်မတီကတာဝန်ရှိသူကပြောပါတယ်။ ARV တိုင်းတွင်းကမြို့နယ်26မြို့နယ်မှာရေရင်ကြီးတွေမြင်းကောင်ရီ20အထက်တင်းမောနယ်ဆက်လီတွေမြင်းကောင်ရီ20အောက်ဆက်လီလိုင်းတွေအပါအဝင်တင်းမောနယ်ဆက်လီစုစုပေါင်း1000ခန့်အရင်ကပြေးဆွဲခဲ့ပြီးလက်ရှိကာလမှာစီးပွားရေးအရှုံးပေါ်နေတာကြောင့်ဆေးရခိုင်နှုတ်ကန်သာပြေးဆွဲနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်က ARV တိုင်းတွင်းမှာရှိတဲ့ခီးသွွားရေရင်တွေနဲ့တင်မောလိုင်းတွေအားလုံးဧပြီလကုန်အထိပိတ်ရမယ်လို့ ARD တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့လူမှုကွန်ရက် Facebook စာမျက်နှာမှာမှာရင်းဖော်ပြခဲ့မှုအပေါ်မှာလည်းတိုင်းအစိုးရကပြန်လည်တောင်းပန်ထားပါတယ်ခင်ဗျာ COVID-19 ကပ်ရောဂါအခြေအနေကြောင့်မြန်မာရင်မောင်းတွေကိုတရုတ်နိုင်ငံဘက်ဓာတ်ရိုက်မောင်းဝင်တဲ့စနစ်အစားတရုတ်ရင်မောင်းနဲ့အစားတို့မောင်းနေတဲ့စနစ်ကိုသာကျင့်သုံးသွားမယ်လို့မူဆယ်105မိုင်တတိဝလံကုန်စည်တိုင်းကဧပြီလ20ရက်နေ့ကကြေညာလိုက်တာကြောင့်မြန်မာရင်မောင်းတွေမကြေမနက်ဖြစ်နေပါတယ်ဧပြီလဆန်းပိုင်းကအစားထိုးမောင်းနေတဲ့စနစ်ကိုတရုတ်ကကျင့်သုံးခဲ့ပါတယ်။အဲ့လိုမောင်းနေရမှာတရုတ်ရင်မောင်းနေရဲ့ကျွမ်းကျင်မှုမရှိတာကြောင့်မြန်မာပြည်ဘက်ကကားအများစုဟာပျက်စီးတာတွေရှိခဲ့ပါတယ်။ဒါကြောင့်မြန်မာဘက်ကတာဝန်ရှိသူတွေနဲ့တရုတ်ဘက်ကတာဝန်ရှိသူတွေညှိနှိုင်းလိုက်တာကြောင့်ဧပြီလ14ရက်နေ့ကရင်မောင်းတဦးကိုသာဝင်ခွင့်ပြုခဲ့ပါတယ်။အဲ့ဒီလိုဝင်ခွင့်ပြုရမှာလဲရင်မောင်းကိုကားပေါ်မှာပဲနေထိုင်ခိုင်းပြီးကားတကားကိုတရုတ်တစိမ့်တုံးစာရွက်ကိုကပ်ပြီးချိတ်ပိတ်တယ်လို့ပိတ်ပေးခဲ့တာကြောင့်ကားဆီယာတွေအခက်အခဲတွေဖြစ်ခဲ့ပါတယ်။ဒီတစ်ခါတော့ဒုတိယအကြိမ်မြန်မာရင်မောင်းတွေကိုတရုတ်ဘက်ထဲပေးမဝင်တာဖြစ်ပါတယ်။အခုဆိုကားတွေဟာထောင်ထဲချီပြီးမူဆယ်တရကားမိုင်နဲ့ကျင်စန်းကျော့ဂိတ်မှာတန်းစီနေရပါတယ်ခင်ဗျာ။မြို့သားကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနရန်ကုန်ရဲ့ဧပြီလ19ရက်နေ့မှာစစ်ဆေးခဲ့တဲ့တပ်ခွဲနမူနာတွေထဲမှာ COVID-19 အတည်ပြုလူနာ၄ယောက်ကိုထပ်မံတွေ့ရှိရတယ်လို့မင်းညကသတင်းထုတ်ပြန်ပါတယ်။ပထမအထုတ်တပ်ခွဲစစ်ဆေးတဲ့နမူနာတွေ118ယောက်မှာတယောက်ပဲယောဂဘူတွေ့ရှိခဲ့ပြီးဒုတိယအထုတ်စစ်ဆေးတဲ့181ယောက်ထဲမှာ3ယောက်ယောဂဘူတွေ့ရှိလို့စုစုပေါင်း4ယောက်ထပ်မံတွေ့ရှိခဲ့တာပါအသစ်တွေ့ရှိတဲ့လူနာ4ယောက်စလုံးဟာရန်ကုန်တိုင်းထဲကပဲဖြစ်ပါတယ်လူနာအသစ်တွေတိုးလာတယ်လို့ယောဂဘူမတွေ့ရှိတော့တဲ့လူနာ9ဦးရှိတယ်လို့လည်းကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကမနေ့ကည8နာရီမှာသတင်းထုတ်ပြန်ထားပါတယ်အဲ့ဒီလူနာတွေကိုဓာတ်ခွဲနမူနာတွေထပ်မံရယူကာ2ကြိမ်ဇက်တိုက်စစ်ဆေးခဲ့ရမှာလူနာအမှတ်3လူနာအမှတ်4အမှတ်9အမှတ်9အမှတ်17အမှတ်12နဲ့အမှတ်15တို့မှာယောဂဘုံတွေ့ရှိတာလို့ဆိုပါတယ်သူတို့အထက်ကလူနာအမှတ်4နဲ့အမှတ်9တို့နှစ်ဦးဟာဆေးရုံကဆင်းခွင့်ရရှိခဲ့ပြီးအသွားအလာကန့်သက်ဆက်လက်စောင့်ကြပ်ကြည့်ရှုနေပါတယ်ကြံလူနာ9ဦးကိုလည်းမကြမီဆေးရုံကနေဆင်းနိုင်မှုစီစဉ်ဆောင်ရွက်နေတယ်လို့သိရပါတယ်ခင်ဗျာ COVID-19 စေတနာဝန်ထမ်းတွေရဲ့အခန်းကဏ္ဍကိုပုံမပြပြနိုင်အောင်နိုင်ငံတော်အဆင့်စေတနာဝန်ထမ်းအဖွဲ့ကိုမကြမီဖွဲ့စည်းသွားမယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောဆိုလိုက်ပါတယ် COVID-19 ကာကွယ်ထိ ंछ ုပ်ကုသရေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်နေတဲ့ ARD တိုင်းဒေသကြီးကပြည်သူတွေနဲ့အပြန်အလှန်ဆွေးနွေးပွဲမှာပြောဆိုခဲ့တာပါ COVID-19 စေတနာဝန်ထမ်းတွေစနစ်တကျလုပ်ငန်းဆောင်ရွက်နိုင်အောင်ရည်ရွယ်တာဖြစ်တယ်လို့လည်းသူကပြောပါတယ်ဒါအပြင်စေတနာဝန်ထမ်းတွေအနေနဲ့တနေရာထဲမှာမဟုတ်ဘဲအမှန်တကယ်လိုအပ်တဲ့နေရာတွေမှာပါတွားရောက်လှုပ်ဆောင်ပေးနိုင်မှုအတွက်လိုအပ်တဲ့လေ့ကျင့်မှုတွေပါဝင်သူတို့ရဲ့လိုအပ်ချက်တွေကိုကူညီပံ့ပိုးပေးသွားမယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာCOVID-19 ယောဂါဖြစ်ပွားတဲ့ကာလမှာအခက်အခဲဖြစ်နေတဲ့မန္တလေးမြို့နယ်နီးတဝိုက်မှာရှိတဲ့နိုင်ငံရေးကျင်းသား250ကျော်ကိုဆန်စီစားလှူဒန်းတာတွေလှုပ်ဆောင်ခဲ့ပါတယ်။ဒီလိုဝေဒါကိုတတ်နိုင်တဲ့နိုင်ငံရေးကျင်းသားဟောင်းတွေရဲ့လှူဒန်းငွေတွေနဲ့နိုင်ငံရေးကျင်းသားဟောင်းများကျန်းမာရေးကူညီမှုအစီအစဉ်ကလုံအားစိုက်ထုတ်လှုပ်ဆောင်ခဲ့တာပါ။ COVID-19 ယောဂါဖြစ်ပွားနေတဲ့ကာလမှာနိုင်ငံရေးကျင်းသားဟောင်းတွေမှာစီးကဘာရေးထိခိုက်တာတွေရှိပြီးအခက်အခဲမရှိစေဖို့လှုပ်ဆောင်တာလို့နိုင်ငံရေးကျင်းသားဟောင်းများကျန်းမာရေးကူညီမှုအစီအစဉ်တာဝန်ရှိသူတို့ကပြောပါရယ်နိုင်ငံရေးကျင်းသားတွေကိုဆန်ဆဲပြီး C90 ကျပ်သားပေးဝေခဲ့ပါရယ်ခင်ဗျာ COVID-19 ကပ်ရောဂါကိုကာကွယ်ထိ ंछ ုပ်နိုင်မှုတနိုင်ငံလုံးမှာရှိတဲ့ဆက်ယုံအလုပ်ယုံအလုပ်ဌာနတွေကိုကျန်းမာရေးဝန်ကြီးဌာနရဲ့အကြံပြုချက်သတ်မှတ်ချက်တွေနဲ့အညီလိုက်နာဆောင်ရွက်ပြီးမှသာပြန်လည်ဖွင့်လှစ်လုပ်ကိုင်ခွင့်ပြုသွားမယ်လို့အလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကဧပြီလ19ရက်နေ့မှာထုတ်ပြန်လိုက်ပါရယ်စစ်ဆေးမှုတွေကိုလည်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနတို့ရဲ့
ကျွမ်းကျင်မှုဆိုင်ရာပူးပေါင်းအဖွဲ့တွေနဲ့ဧပြီလ20ရက်နေ့ကနေ30ရက်နေ့အတွင်းသက်ဆိုင်ရာဆက်ယုံအလုပ်ယုံအလုပ်ဌာနတွေကိုစစ်ဆေးတာတွေပြုလုပ်မှာဖြစ်ပြီးတတ်မှတ်ချက်နဲ့ကိုက်ညီမှသာပြန်လည်ဖွင့်လှစ်ခွင့်ပြုသွားမယ်လို့ဆိုထားပါတယ်စစ်ဆေးနေဆက်ကာလဖြစ်တဲ့ဧပြီလ20နဲ့30ရက်နေ့အတွင်းမှာတော့အလုပ်သမားတွေအလုပ်နာခွင့်ရမှာဖြစ်ပြီးလောက်ခလာစာနဲ့ခန်းစားခွင့်အပိုင်းတွေကိုလည်းဆွေးနွေးနေစေလို့အလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနဒုတိယအမြဲတမ်းအတွင်းဝင်ဦးမောင်မောင်တန်းကပြောပါတယ်ခင်ဗျာဧပြီလ20ရက်နေ့မနေ့9နိုင်ခွဲအချိန်ကကြောက်စိမ့်24A ကုမ္ပဏီတစ်ခုရဲ့လုပ်ကွက်ကမ်းမပြိုကျမှုတစ်ခုဖြစ်ပေါ်ခဲ့ပါတယ်။ပိုင်ဖြိုးတီဟာကြောက်စိမ့်24A ကုမ္ပဏီရဲ့လုပ်ကွက်ကမ်းမပြိုကျခဲ့တာဖြစ်ပြီးပြိုကျချိန်မှာတပိုင်းတနိုင်ကြောက်တူးသူ10ဦးဝန်းကျင်ကရှိကအဲ့ဒီထဲကနေတဦးပဲလွတ်မြောက်လာခဲ့တယ်လို့ကာယကံရှင်ကပြောပါတယ်။လက်ရှိမှာတော့ကမ်းမပြိုကျမှုအောက်ကနေမြေပိသိဆုံးသူတဦးရဲ့အလောင်းကိုသာရှာဖွေတွေ့ရှိထားပြီးကျန်တဲ့လူတွေကိုတော့ရှာဖွေမှုတွေဆက်လက်လုပ်ဆောင်သွားမယ်လို့တာဝန်ရှိသူတဦးကပြောပါတယ်။လက်ရှိအခင်းဖြစ်ပွားခဲ့တဲ့ကြောက်စိမ့်လုပ်ကွက်ဟာလုပ်ကင်ခွင့်တက်တန်းရှိမရှိဆိုတာကိုကြောက်စိမ့်ရုံးကလွဲပြီးဘယ်သူမှတိကျွင့်မရတဲ့အတွက်စီစစ်ဖို့ခက်ခဲနေတယ်လို့လည်းဒေသခံတွေကပြောပါတယ်။ကချင်ပြည်နယ်ဖားကန့်ဒေသမှာလုပ်ကွက်ကမ်းမပြိုကျမှုလုတ်ကွက်ဟောင်းနုံကံပွင့်ချမှုတွေကြောင့်နှစ်စဉ်လူဦးရေရာနဲ့ချီသိဆုံးခဲ့ပြီးအခုဧပြီလအတွင်းမှာပဲနုံကံပွင့်ချမှုနှစ်ကြိမ်နဲ့ကမ်းမပြိုကျမှုတစ်ကြိမ်ဖြစ်ပေါ်ခဲ့ပါတယ်ခင်ဗျာ။ကရင်ပြည်နယ်အတွင်းကစောင့်ကြပ်ကြည့်ရှုရေးစခန်း9ခုမှာပြည်တော်ပြန်ဝင်ရောက်လာသူ323ဦးဟာစောင့်ကြပ်ကြည့်ရှုကာလပြည့်မြောက်ခဲ့တဲ့အတွက်ပြည်နယ်နဲ့တိုင်းဒေသကြီးအသီးသီးကိုပြန်လည်ထွက်ခွာသွားကြပြီလို့ဖန်ခိုင်အုပ်ချုပ်ရေးမှူးကပြောပါတယ်။မတ်လ30ရက်နေ့ကစတင်ပြီးထိုင်းနယ်ဇက်ကနေပြန်လည်ဝင်ရောက်လာတဲ့ပြည်တော်ပြန်တွေကိုစောင့်ကြပ်ကြည့်ရှုရေးကာလ21ရက်ပြည့်မြောက်ခဲ့တဲ့အတွက်အခုလိုပြန်လည်ထွက်ခွာခွင့်ပေးခဲ့တာဖြစ်ပြီးပြည်တော်ပြန်တွေကိုအပြန်ခရီးအဆင်ပြေစေဖို့မော်တော်ယာဉ်တွေပါအခမဲ့စီစဉ်ဆောင်ရွက်ပေးခဲ့ပါတယ်။21ရက်ပြည့်မြောက်ပြီးပြန်လည်ထွက်ခွာသူတွေအနေနဲ့မိမိတို့ဒေသတွေကိုပြန်လည်ရောက်ရှိရင်စောင့်ကြပ်ကြည့်ရှုစခန်းကကျန်းမာရေးထောက်ခံချက်ကိုပြသပြီးတပတ်တိတိတီးခြားနေထိုင်ကာဆက်လက်စောင့်ကြပ်ကြည့်ရှုခံကြရမှာဖြစ်ပါတယ်။ကရင်ပြည်နယ်အတွင်းမှာထိုင်းနိုင်ငံကနေပြန်လည်ဝင်ရောက်လာသူ3200ကျော်ကိုစောင့်ကြပ်ကြည့်ရှုစခန်းတွေမှာစောင့်ကြည့်မှုတွေပြုလုပ်ထားပါတယ်ခင်ဗျာ။စကိုင်းတိုင်းဒေသကြီးကျွန်းလာမြို့နယ်တင်းတိမ်ရန်ကြီးရွာကကွာတီးစင်တာမှာဧပြီလ19ရက်နေ့ညဦးပိုင်းကကြီးရွာအုပ်ချုပ်ရေးမှူးကိုပြပပြန်စောင့်ကြည့်ခံသူကဓာတ်နဲ့ထိုးမှုဖြစ်ပွားခဲ့ပါတယ်။ပြမှုကျွလွန်သူကြော်ခိုင်ဆိုသူကတရုတ်ကနေပြန်လာလို့ရွာမှာကွာတီးဝင်နေတာ73ရက်ရှိပြီဖြစ်ပြီးအခင်းဖြစ်တဲ့နေ့ကတော့ပြည်ရင်းပြန်တွေထားတဲ့အဆောင်ကိုကူးတန်းသွားလာတာကြောင့်မလုတ်ဖို့တားမြစ်တာကိုမကျေနပ်လို့ဓာတ်နဲ့ထိုးတာဖြစ်နိုင်တယ်လို့ကျေးရွာကိုဗစ်ကာကွယ်ရေးလှုပ်ဆောင်နေသူတဦးကပြောပါတယ်ဓာတ်ထိုးခံရတဲ့ကျေးရွာအုပ်ချုပ်ရေးမှူးဦးခင်ပေါင်စောကတော့လေဘင်းမှာပြတ်ရှာဒဏ်ရာ6ချက်လက်မောင်းမှာဒဏ်ရာ21ချက်ချုပ်လိုက်ရပြီးဆေးရုံမှာအတွင်းလူနာဖြင့်ဆေးကုသမှုခံယူနေရပါတယ်ပြမှုကျွလွန်သူကိုတော့ပြည်သူဝန်ထမ်းကိုအပြင်းထန်ထိုင်ရန်ရရှိစေမှု၊နာကျင်စေမှုပုံမှန်333နဲ့အရေးယူဆောင်ရွက်သွားမှာရဲ့လို့စကိုင်းတိုင်းအစိုးရအဖွဲ့လုံခြုံရေးနဲ့နေဆက်ရေးအဝန်ကြီးဗိုလ်မှူးကြီးတန်းထွန်းအောင်ကပြောပါရခင်ဗျာ။ COVID-19 ရောဂါကြောင့်မီတာကပေးဆောင်သူတွေအခက်အခဲမဖြစ်ပေါ်စေဖို့အတွက်2020ခုနှစ်မတ်လအတွက်မီတာကပေးဆောင်တာတွေကိုဧပြီလ20 22 24 26 28ရက်နောက်ဆုံးသတ်မှတ်ထားတဲ့အစားမေလ20ရက်နောက်ဆုံးထားပေးဆောင်မှုပြင်ဆင်သတ်မှတ်လိုက်ပါတယ်။ပြည်သူတွေအနေနဲ့မေလ20ရက်မတိုင်မီကြားကာလတွေမှာသက်ဆိုင်ရာမြို့နယ်တွေရဲ့ငွေကောက်ခံကောင်တာတွေမှာပေးဆောင်နိုင်ပြီးရက်လွန်ကြေးကင်းလွတ်ခွင့်နဲ့မီးဖြတ်တောက်မှာမဟုတ်ကြောင်းအသိပေးကြေညာထားပါတယ်ခင်ဗျာ။ AOD တိုင်းမြန်အောင်မြို့နေကြည်စေးကဗျံကျဈေးတွေကိုကိုရိုနာဗိုင်းရပ်ရောဂါကာကွယ်ထိန်းချုပ်နိုင်မှုဧပြီလ16ရက်နေ့မှာရောင်းချခွင့်ပိတ်လိုက်ပြီးမြန်အောင်မြို့အထက်ကတည်းဘောလုံးဝင်းမှာပြန်လည်ရောင်းချခွင့်ပြုခဲ့ပါတယ်။ကိုရိုနာဗိုင်းရပ်ကိုကာကွယ်တဲ့အနေနဲ့မြို့နယ်စီမံသားရဲအဖွဲ့ကဥဆောင်ပြီးဈေးတွေတစ်ဆိုင်နဲ့တစ်ဆိုင်6ပေစီအကွာမှာအကွက်ရိုက်ပေးထားတယ်လို့မြို့နယ်စီမံသားရဲကော်မတီဥက္ကဋ္ဌဦးတင်ဦးက DBB ကိုပြောပါရယ်ဘောလုံးကွင်းထဲမှာဈေးရောက်သူရောဈေးဝယ်သူတွေပါ COVID-19 ကိုကာကွယ်တဲ့အနေနဲ့ဈေးဝယ်မှာနှကောင်းစည်းတွေလက်ဆေးရည်တွေကိုတက်ဆိုင်ရာအာရဘိုင်နဲ့အရက်ဖက်အဖွဲ့စည်းတွေကကူညီပေးနေပါတယ်ခင်ဗျာမကွေးတိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်17မြို့နယ်မှာတောက်သုံးရေကားလမ်း3သိန်းကျော်လှူဒန်းပေးထားတယ်လို့ကျေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကပြောပါရယ်အလှူရှင်တွေလှူဒန်းတဲ့တောက်သုံးရင်ကားလန်36000ကျော်နဲ့ဌာနကနေလှူဒန်းတဲ့တောက်သုံးရင်ကားလန်33000ကျော်ကိုဌာနဆိုင်ရာမော်တော်ယာဉ်တွေနဲ့ပုတ်ကလစ်ပါပိုင်မော်တော်ယာဉ်တွေပူးပေါင်းပြီးတွားရောက်လှူဒန်းပေးခဲ့တာပါမြေရေကိုရေတပ်ပြန်ထုတ်နိုင်တဲ့ဌာနပိုင်ကားတွေအသုံးပြုပြီးဖြန့်ဝေပေးနေကြောင်းတကယ်လို့တောက်သုံးရင်ရှားပါပြက်လက်ရင်လည်းနီးစပ်ရာကျေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကိုဆက်သွယ်အကူအညီတောင်းခံနိုင်ကြောင်းမကွေးတိုင်းဒေသကြီးကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကညွှန်ကြားရေးမှူးဦးမျိုးအောင်က DBB ကိုပြောပါရယ်ရေလူတန်းတဲ့နေရာမှာလဲ COVID-19 ရောဂါကာကွယ်ရေးအတွက်လူစုလူဝေးမဖြစ်ပေါ်အောင်တဦးနဲ့တဦး6ပေအကွာဝေးထားပြီးလှူဒန်းပေးနေတယ်လို့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကသိရပါရယ်ခင်ဗျာ
စကိုင်းတိုင်းဒေသကြီးမုံရွာမြို့တာစီလန်ပြည်တော်သားရက်ွက်မြို့ဝင်အဖွဲ့ဆောင်ကိုဗစ်စစ်ဆေးရေးဂိတ်မှာတာဝန်ထမ်းဆောင်နေတဲ့ရင်းနှီးရတပ်ဖွဲ့ဝင်တဦးဧပြီလ20ရက်နေ့နေ့လယ်ပိုင်းကဓားနဲ့အခုတ်ခံခဲ့ရပါတယ်။ဓားနဲ့ခုတ်တဲ့သူကမုံရွာမြို့နယ်စုံကုန်းချေးရွာနေအောင်ကျော်မြင့်ဆိုသူဖြစ်ပြီးမတ်စတပ်ဖို့တာဝန်ကျရင်းနှီးရတပ်ဖွဲ့ကပြောဆိုတာကိုမကျေနပ်တဲ့အတွက်အိမ်ပြန်ကဓားယူပြီးပြန်လာခုတ်တာလို့သိရပါတယ်။ဓားတန်ရာကြောင့်ရင်းနှီးရရတက်ချက်ကြီးတဦးမစိုးရင်ရတဲ့တလက်မလောက်ကြောကုန်းပွန်းတန်ရာရရှိခဲ့ပါတယ်။ဓာတ်နဲ့ခုတ်ပြီးစိုင်ကယ်ပေါင်းထွက်ပြေးသွားတဲ့အောင်ကျော်မြင့်ကိုတော့မြို့နယ်ရဲမှုဥဆောင်တဲ့အဖွဲ့ကနေ့လယ်တနားရီလောက်မှပြန်လည်ဖမ်းဆီးရမိခဲ့ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမုံရွာနယ်မြေရဲစခန်းမှာအမှုဖွင့်ရေးယူထားပါတယ်ခင်ဗျာ။ ARV တိုင်းတွင်းကမြို့နယ်တချို့မှာခြေကန်လူဒန်းစားတွေအတွက်ထောက်ပံ့တဲ့နေရာမှာထောက်ပံ့ငွေအလုံးလောက်များတဲ့အတွက်စီးရင်ကောက်ထားတဲ့အိမ်တော်စုတွေကိုပြည့်မီအောင်မပေးနိုင်တဲ့အပြင်ပစ္စည်း၅မျိုးကိုပါပြည့်မီအောင်မပေးနိုင်လို့အခက်အခဲရှိနေတယ်လို့ရက်ကျင်းအဆင့်အုပ်ချုပ်ရေးမှူးတချို့ကပြောပါတယ်။အင်းကောကြေးရွာအုပ်စုအတွင်းမှာအခြေခံလူဒန်းစားတွေအတွက်ထောက်ပံ့မှုစင်းကောက်ထားရမှာအိမ်တော်စုပေါင်း406စုအထိစည်ရင်းပို့ပေးထားပေမဲ့အိမ်တိုင်းစိတ်မရနိုင်ကြောင်းကိုရက်ကျေးအုပ်ချုပ်ရေးမှူးတွေကအကြောင်းပြန်ထားပါတယ်။လက်ရှိချိန်ထိလောင်းကားအောင်မပေးဝင်နိုင်တဲ့အတွက်စီစဉ်ဆောင်ရွက်တဲ့နေရာမှာအကျက်ရိုက်နေလို့လိုက်ဝေတာတွေမလုပ်ရသေးဘူးလို့ပန်းတတော်မြို့နယ်အင်းကောကြေးရွာအုပ်စုကအုပ်ချုပ်ရေးမှူးဦးတန်းမြင့်ကပြောပါတယ်ခင်ဗျာ။အနောက်တောင်ပိုင်းစစ်ဌာနချုပ်တိုင်မူဘုံမှုချုပ်ညွန့်ဝင်းဆွေနဲ့တာဝန်ရှိသူတွေကဧပြီလ19ရက်နေ့ကဖြာပုံမြို့ဂရင်းနှရာဆေးရုံကြီးမှာကိုဗစ် -19 ရောဂါကာကွယ်ကုသရေးအတွက်လိုအပ်တဲ့ပစ္စည်းတွေကိုလှူဒါန်းခဲ့ပါတယ်။ PPE ဝတ်စုံ202စုံ၊နှာခေါင်းစည်း400 N95 53ခု၊လက်အိတ်12စုံ၊တခွဲကန်းသုံးမျက်မှန်6လက်တို့ကိုခရိုင်အုပ်ချုပ်ရေးမှူးဦးအေးလွင်နဲ့ဖြာပုံဆေးရုံအုပ်ကြီးဒေါက်တာတင်လှတို့စီကိုပေးအပ်လှူဒါန်းခဲ့ပါတယ်။ ARV တိုင်းဒေသကြီးတွင်မြို့နယ်တွေမှာရှိတဲ့ဆေးရုံတွေမှာကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ကုသရေးအတွက်လိုအပ်တဲ့ဆေးရုံသုံးအထောက်အကူပြုပစ္စည်းတွေကိုမြို့နယ်အလိုက်ဆေးရုံတွေကိုဆက်လက်လှူဒန်းသွားမယ်လို့လည်းဆိုထားပါတယ်ခင်ဗျာ။ COVID-19 ရောဂါကာကွယ်ရေးအတွက်ပဲခူးတိုင်းဖြူမြို့နယ်အတွင်းကိုဝင်ရောက်လာတဲ့ကိုပိုင်ရင်နဲ့ခရီးသည်တွေရင်တွေကိုဧပြီလ18ရက်နေ့ကစတင်ကရက်အကန့်အသတ်မရှိစစ်ဆေးနေတယ်လို့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနတာဝန်ရှိသူကပြောပါတယ်။မြို့နယ်အတွင်းဝင်ရောက်လာသူတွေကိုကိုပူချိန်တိုင်းနာလက်သန့်ဆေးနဲ့လက်ဆေးခိုင်းတာနဲ့ညာအိတ်ညာနေလာရောက်သူတွေကိုစီးရင်ကောက်ယူက21ရက်စောင့်ကြည့်သွားမယ်လို့တာဝန်ရှိသူကပြောပါတယ်။ပဲခူးတိုင်းကမြို့နယ်ပေါင်း28မြို့နယ်ကိုလည်းဧပြီလ19ရက်နေ့ကစပြီးညမထွက်ရမိထုတ်ပြန်ထားပါတယ်ခင်ဗျာ။စကိုင်းတိုင်းဒေသကြီးအတွင်းမှာစောင့်ကြည့်တန်တရားလူနာ42ဦးရှိပြီး2ဦးကတော့ယောဂဘိုးကူးဆက်ခံရပါတယ်။အဲ့ဒီထဲမှာလူနာမတ်82နဲ့အတူလေရင်တူးစီးခဲ့တဲ့မုံရွာမြို့က facility quarantine ထားရှိတဲ့အမျိုးသမီး2ဦး၊ဖောင်းပြင်ပြည်သူ့ဆေးရုံမှာဆေးကုသမှုခံယူနေတဲ့ရှမ်းပြည်နယ်ကပြန်လာသူတပ်မတော်သား2ဦးနဲ့အခြားမြို့နယ်တွေကလည်းပါဝင်ပါတယ်။ဒါအပြင်မုံရွာမြို့တလာရက်ကွက်မိုးကောင်းလန်းကနေတလုံးကိုလည်းလော့ဒေါင်းပြုလုပ်ထားပါတယ်။စောင့်ကြည့်တန်တရားလူနာတချို့ကိုတော့ကိုဗစ်ရောဂါပိုးရှိမရှိသိနိုင်မှုတိုင်းပြည်သူ့ကျန်းမာရေးကတဆင့်ရန်ကုန်မြို့ကမြို့သားကျန်းမာရေးတပ်ခွဲဌာနကိုပို့ဆောင်ထားပါတယ်။စကိုင်းတိုင်းဒေသကြီးမှာကွာတင်းစင်တာပေါင်း1446ခုရှိပြီးလူဦးရေ9500ဝန်းကျင်ရှိပါတယ်။တပ်မတ်ရဲ့ပြည့်လို့ပြန်လွှတ်သူတွေကတော့1000ကနန်းလောက်ရှိပါတယ်ခင်ဗျာ။ကိုရိုနာဗိုင်းရပ်ကာကွယ်ရေးအတွက်အပြင်ထွက်သွားလာရင်မတ်စတက်ဖို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကညွှန်ကြားထားပါတယ်။ဒါပေမဲ့မုံရွာမြို့မှာတော့မတ်စမတက်ဖဲနဲ့သွာလာနေကြသူတွေလည်းရှိနေသေးတာကြောင့်စကိုင်းတိုင်းအစိုးရအဖွဲ့ဝင်စီပင်ဝင်ကြီးကိုယ်တိုင်ဦးဆောင်ကမုံရွာမြို့မှာမတ်စတွေအခမဲ့ပေးဝင်နေပြီးမတ်စတက်ဖို့ကမ်ပိန်းကိုပြုလုပ်နေပါတယ်။ကိုပိုင်အသည့်နဲ့အပြင်ထွက်ရင်မတ်စတက်ရမယ်ဆိုတဲ့အသိဝင်အောင်လုပ်နေတာလို့စကိုင်းတိုင်းစီပင်သားရဲဝင်ကြီးဦးမြင့်ကြီးကပြောပါတယ်ခင်ဗျာ။ပြည်ကနေပြေးဆွဲနေတဲ့ရထားလေးစီးရဲ့ထွက်မဲ့ရက်တွေကိုနောက်ထပ်21ရက်ထပ်မံရွှေ့ဆိုင်းလိုက်ပါတယ်။အရင်ကကိုဗစ် -19 ရောဂါပိုးပြန့်နှံ့မှုထိန်းချုပ်နိုင်မှုဧပြီလ17ရက်နေ့ကနေစတင်ပိတ်သိမ်းခဲ့ပြီးဧပြီလ19ရက်နေ့မှာရထားတွေပြန်လည်ထွက်ဖို့အတွက်တရားဝင်ကြေညာထားပါတယ်။ဒါပေမဲ့ကိုရိုနာဗိုင်းရပ်ရောဂါပြန့်နှံ့မှုကဆက်လက်ဖြစ်ပေါ်နေသေးတာကြောင့်အခုပိတ်သိမ်းထားတဲ့ရထားလေးစီးစလုံးကိုလာမယ့်ဧပြီလ30ရက်နေ့ထိရွှေ့ဆိုင်းလိုက်တယ်လို့ပြည်ဘူတာအထူးတန်းညုံပိုင်ကြီးဦးစောညိုလှကပြောပါတယ်။ပြည်ကထွက်တဲ့ရထားလေးစီးကိုပိတ်သိမ်းထားခဲ့ပေမဲ့ပြည်ကနေရန်ကုန်ကြည့်မြင်နိုင်ကိုထွက်တဲ့ကုံရထားတစ်စီးကိုတော့ကုံစီစစ်စစ်မှုရက်တက်မှုမရှိစေဖို့အတွက်ဆက်လက်ပြေးဆွဲနေပါတယ်။ဒါပေမဲ့ဧပြီလ18ရက်နေ့ကစပြီးပဲခူးတိုင်းတွင်းကမြို့နယ်တွေအားလုံးမှာညမထွက်ရမိတ်ထုတ်ပြန်ထားတာကြောင့်ပြည်မျိုးကထွက်တဲ့ကုံရထားအချိန်ကိုပြောင်းလဲလိုက်ပြီလို့အထူးတန်းရုံပိုင်ကြီးကပြောပါတယ်ခင်ဗျာ။ကျွန်တော်တို့ကတော့ဗရမဘောကျွန်တော်တို့က10ကနေ19ရက်နေ့ထိကျွန်တော်လက်ဗရန်ပြည်ပေါ့နော်ကျွန်တော်ရန်ကုန်ပြည်မြန်ထားနော်နေပြီးတော့ပြည်ရထားတွေပေါ့အဲ19ရက်နေ့ထိနေ့ထီကျွန်တော်ကဒါရဆိုင်ရတာပေါ့ကိုတော့ကျွန်တော်တို့ဒါကိုဗစ်ဖြစ်ပေါ်မှုကလည်းယောဂဖြစ်ပေါ်မှုလည်းများပြားလာတယ်။များပြားလာဆိုတော့အတော့လာရှုပ်ထွေးမှုမျိုးထပ်ပြီးကန့်သန့်တယ်ပေါ့ကျွန်တော်တို့မိသားအနေနဲ့အဲ
ကျွန်တော်တို့ပြတ်ထားတာပေါ့ဒီကောင်လေးကျွန်တော်30နှစ်အထိကျွန်တော်ရပ်တက်ထားမှာဖြစ်ပါတယ်လက်ရှိကတော့ကျွန်တော်ပစ္စည်းရတော့ပြည့်စွဲနေမှာဖြစ်ပါတယ်ညော်တယ်နော်တင်းမြင့်နိုင်ဒီ software ထားပြည့်စွဲနေမှာဖြစ်ပါတယ်သူကလည်းအချိန်ကြောင်းလို့မှုတော့ရှိပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကဟာလာမနေ့ဒီပုံမှန်နဲ့တင်းမြင့်နိုင်ဘက်ကလာတော့ကြောင်းလို့မှုမရှိပါဘူးမနေ့6နာရီ30ဖက်မယ်ဒါကျွန်တော်တို့ဒီဟိုကျွန်တော်တို့နေနဲ့ဟောပေါ့1640ပေါ့ရောက်ပါမယ်ကျွန်တော်ရှာနေပြီးတော့နောက်နေ့မနေ့နောက်နေ့မနေ့6နာရီကနေပြီးတော့ကြာပြရနေပြီးတော့အိုက်ဆာဝေဒါပြန်ထွက်ပြပါမယ်။တော့ကျွန်တော်ကြည့်မိနိုင်ကို1830ရောက်ပါမယ်။ဘာကြောင့်မို့လို့ဒီဟာကျွန်တော်အချိန်ပြောင်းလိုက်ရခြင်းနဲ့ဆိုတဲ့အခါကျတော့တော့ဒီမျိုးမှာကျွန်တော်ရမထွက်ကအမိထုတ်လိုက်တဲ့အတွက်ကျွန်တော်ခီးတော့လို့သားပြီးပြည်သူများအစဉ်ပြေနိုင်ရေးအတွက်ပေါ့နော်ကျွန်တော်မနေ့ပိုင်းကိုညပိုင်းမထွက်ဘဲနဲ့မနေ့ပိုင်းကိုကြောင်းလိုက်ထွက်ပြီးသူဖြစ်ပါမော်ပြည်နယ်အစိုးရရဲ့ညွှန်ကြားချက်အရရေးမြို့နယ်စီမံသားရေးအဖွဲ့ပိုင်းဈေးအလုံးမှာအခြေခံစားတောက်ကုန်တွေကိုသာရောင်းချခွင့်ပြုပြီးအခြားကုန်ပစ္စည်းတွေရောင်းချတာကိုဧပြီလ30ရက်နေ့အထိခွင့်မပြုဘဲပိတ်ထားရမယ်လို့မြို့နယ်စီမံကထုတ်ပြန်ထားပါတယ်။ဈေးတွေမှာလူစုလူဝေးဖြစ်နိုင်ခြေရော့ပါအောင်ကြိုတင်ကာကွယ်တဲ့အနေနဲ့အခုလိုကန့်သတ်ချက်တွေသတ်မှတ်ရတာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဈေးရောင်းချခွင့်ရသူတွေအနေနဲ့လည်းမတ်တက်စင်မှုလက်အိတ်စဖို့နဲ့ဈေးဝယ်သူတွေကိုပါမတ်တက်ပြီးမှဈေးဝယ်ယူခွင့်ပြုတ်သွားမှာဖြစ်တယ်လို့သုံးပေကန်အကွာကနေဈေးအောင်ချဖို့တတိပေးထားခဲ့တယ်လို့မြို့နယ်စီပင်ကပြောပါတယ်ရေးမြို့နယ်စီပင်တာယာရေးအဖွဲ့ပိုင်းဈေး6ခုမှာစိုင်ကမ်းပေါင်း900ဝန်းကျင်ရှိပါတယ်ခင်ဗျာ